မင်္ဂလာပါပရိသတ်ကြီးတွေဒီကနေ့မှာတော့2015ခုနှစ်ကထွက်ရှိထားခဲ့တဲ့ဒရမာစက်ကူရိုမက်တစ်ဇက်ကားတကားကိုတင်ဆက်ပေးသွားရှင်ပါတယ်2014ခုနှစ်ဒီဇင်ဘာလ30ရက်နေ့ဖြစ်ပါတယ်ဆန်ဖရန်စစ္စကိုမှာတနင်္လာခင်အက်ဒလိုင်ဘိုမန်ကတိုက်ခန်းတစ်ခုမှာ ID အတုကိုဝယ်လာပြီးနောက်သူမရဲ့ခွေးလေးကိုအစာကျွေးဖို့ပြန်လာခဲ့ပါတယ်သူမရဲ့တိုက်ခန်းကတော့ခင်းနောက်ကျနေတဲ့ပစ္စည်းမျိုးစုံနဲ့ပြည့်နေခဲ့ပါတယ်အဲဒီနောက်သူမဟာအလုပ်ကိုလာခဲ့ပြီးတော့တမိုင်းနောက်ခံဖြစ်စဉ်နဲ့အချိန်တွေကိုအတားပေးထားတဲ့ဖလင်လုံးတွေရဲ့ဘူးတဘူးကိုဖွင့်လိုက်ပါတယ်သူမကလိုက်ကာတွေကိုပိတ်လိုက်ပြီးတော့ဖလင်တစ်ခုကိုကြည့်ဖို့ပရိုဂျက်တာကိုဖွင့်လိုက်ပါတယ်အက်ဒါလိုင်ကဆန်ဖရန်စစ္စကိုမှာ1908ခုနှစ်နှစ်တကူနှစ်ကပထမဆုံးမွေးခဲ့တဲ့ကလေးပဲဖြစ်ပါတယ်သူမကအရွယ်ရောက်တဲ့အခါအိမ်ထောင်ပြုတ်ခဲ့ပြီးဖလန်မင်းဆိုတဲ့သမီးလေးတစ်ယောက်ကိုမွေးခဲ့ပါတယ်1930ခုနှစ်မှာကိုရန်ဂိတ်တရာဆောက်လုပ်စဉ်အတွင်းသူမရဲ့ခင်မုန်းကန်ဆိုးစွာနဲ့မတော်တဆဖြစ်ပြီးတိတ်ဆုံသွားခဲ့ရကသူမကလည်းမုတ်ဆိုးမှဖြစ်ခဲ့ရပါတယ်။ဆယ်လကြာပြီးနောက်အက်ဒါလိုင်ကနင်းမုန်တိုင်းတစ်ခုအတွင်းလမ်းမအပေါ်မှာအမြင်အာရုံဝေဝါးနေကလူမောင်းတစ်ခုနဲ့ကားကိုဝင်တိုက်မိခဲ့ပါတယ်။သူမကအေးခဲနေတဲ့ရီကန်ထဲမှာတိတ်ဆုံသွားခဲ့ပြီးမြဲသူမရဲ့ကားကိုမိုးကြိုးပစ်ခဲ့ပြီးတော့တရားကနေသူမကပြန်လည်ရှင်တန်ခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးတော့အက်ဒါလိုင်ကလည်းရုပ်ပိုင်းဆရာအရာအသက်29နှစ်မှသာရှိနေခဲ့ပါတယ်အချိန်တွေကြာလာခဲ့ပြီးသူမကသူမရဲ့မပြောင်းလဲတဲ့ရုပ်ရည်အတွင်အပြင်ကိုဒိုင်းရပ်ကောင်းကောင်းလေ့ကျင့်ခန်းတဲ့ကန်တရားတို့ပေါင်းဆက်မှုကြောင့်ဖြစ်တည်နေတယ်လို့မှတ်ယူထားပါတယ်။သူမရဲ့သမီးဖလန်မင်းကအတက်ကြီးလာခဲ့ပေမဲ့သူမကတော့ဒီအတိုင်းပဲဖြစ်နေတာကြောင့်တက္ကခုတော့လွဲနေတယ်ဆိုတာအတော်ကလေးတိတာနေခဲ့ပါတယ်။တနေ့မှဆိုတော့သူမကိုရဲရရှိတယောက်ကကာတာစစ်ဆေးခဲ့ပြီးသူမရဲ့ ID ကတ်ကိုယူလိုက်ကသူမအသက်40ကျော်နေပြီလို့ကတ်မှဖော်ပြထားပါတယ်။သူမကလည်းဒီနေရာကနေပြောင်းရွှေ့ဖို့ဆုံးဖြတ်လိုက်ပြီးတော့စေးချောင်းတစ်ခုမှာတနေ့အကြာသူတည်တနာလုပ်ခဲ့ပါတယ်။ဒါပေမဲ့သူမအသက်မကြီးနိုင်တဲ့အခြေအနေအတွက်ရှင်းလင်းချက်တစ်ခုမှမရှာဖွေနိုင်ခဲ့ပါဘူး။တညမှဆိုတော့သူမကောလိပ်ကထွက်လာစဉ်တန်တရားဖြစ်နေတဲ့ FBI ကိုယ်စားလှယ်2ယောက်ကသူမစီကိုရှီကတ်လာပြီးတော့သူမကိုကားတစ်စီးအပေါ်တင်းတက်စေပြီးသူတို့စစ်ဆေးမှုတချို့လုပ်မှုပါလို့ပြောပါတယ်။သူတို့ကလေရင်စီစီမောင်းသွားကြပြီးတော့သူတို့အာယုံထွေပြားနေတဲ့အချိန်မှာဒူမကဖန်ရှုံမှုကနေထွက်ပြေးနိုင်ခဲ့ပါသည်အက်ဒလိုင်ကဒူမရဲ့ကြံနေတည်တဲ့ဘဝတစ်လျှောက်လုံးစစ်ဆေးမှုတွေနဲ့ပဲကုံဆုံးရလိမ့်မယ်ဆိုတာကိုသဘောပေါက်လိုက်ပါသည်အဲ့ဒီအချိန်ကတည်းကဒူမဟာဒူမရဲ့နာမည်နေထိုင်ရာနဲ့အချိန်အခါကိုက်ညီတဲ့အတွင်ပြင်ကိုပြောင်းလဲခဲ့ပါသည်ဒူမရဲ့သမီးဖြစ်သူဖလန်မင်းကတဘဝအတိုင်းအသက်ကြီးနေကအက်ဒလိုင်ထက်ကိုပို့ပြီးတော့ရုပ်ရင်လာခဲ့ပါသည်အဲ့ဒီနေ့တစ်ကူးညအကြိုမှာဆိုတော့ဒူမကပါတီပွဲတစ်ခုကိုတက်ရောက်လာခဲ့ပါသည်နေရအပေါ်မှာတငယ်ချင်းတွေနဲ့သူမရဲ့ဓာတ်ပုံတစ်ပုံကိုချိတ်ထားပြီးတော့ဆယ်စုနှစ်ပေါင်းများစွာကရိုက်ထားတဲ့ပုံဆိုတာတိတာလာပါတယ်။သူမအဲ့ဒီအချိန်ကအကြောင်းကိုသတိပြန်ရသွားခဲ့ပါတယ်။အဲ့ဒီနောက်စန်ဒီယာတီးနေတဲ့သူမရဲ့တငယ်ချင်းရီကမ်ကိုတွေ့ဖို့ရှောက်လာခဲ့ပါတယ်။ရီကမ်ကမျက်မမြင်တယောက်ဖြစ်ပြီးအက်ဒါလိုင်အတက်မကြီးသွားဘူးဆိုတာကိုမတိပဲနဲ့လူငယ်လေးတွေကသူမကိုလိုက်ကြတယ်လို့ဟာတာပြောကြပါတယ်။အဲလစ်ကျုံးဆိုတဲ့ဆွဲမဲ့ဖွယ်အမျိုးသားတယောက်ကပါတီတဲကိုဝင်လာခဲ့ပြီးသူတို့နှစ်ယောက်ကအကြည့်ရှင်းဖလှယ်ကြပါတယ်။တကောင်ရအချိန်မှာဆိုတော့ရီကန်ကိုသူမကလည်းနှုတ်ဆက်ခဲ့ပါတယ်။သူမပါတီကနေထွက်လာစဉ်အဲလစ်ကသူမနဲ့အတူဓာတ်လီကားထဲကိုဝင်နိုင်ခဲ့ပြီးတယောက်အကြောင်းတယောက်ပို့တိခဲ့ကြပါတယ်။အက်ဒလိုင်ကသူမကိုသူမလက်ရှိနာမည်အေလီယပ်ဂျန်နီဖာပါလို့မိတ်ဆက်ခဲ့ပါတယ်။သူကသူမကိုသူနဲ့ထပ်တွေ့ဖို့ပြောပေမဲ့သူမကတာမန်အနာဂတ်တစ်ခုကိုဘယ်တော့မှမရှိနိုင်တာကြောင့်တစုံတစ်ယောက်နဲ့ဘယ်တော့မှရှိလို့မရဘူးဆိုတာကိုသိပြီးရင်ရင်ကြီးကြီးနဲ့ပဲငင်းဆိုလိုက်ပါတယ်။နောက်တနေ့မှဆိုတော့အက်ဒါလိုင်ကဖလန်မင်းနဲ့တွေ့ခဲ့ပြီးဖလန်မင်းကသူမအမေရဲ့မွေးနေ့ဆုတောင်းပေးကမကြသေးခင်ကဖြစ်ခဲ့တဲ့အကြောင်းအရာတွေကိုပြောပြပါတယ်။အလုံမှာအဲလေးရောက်လာခဲ့ပြီးတော့ဘန်းနမည်နဲ့စအုပ်လေးကိုသူမကိုပေးပါတယ်။သူကအက်ဒါလိုင်ကိုတူနဲ့အတူအပြင်သွားဖို့ပြောပြီးတော့နောက်ဆုံးတော့သူမကလည်းတဘောတူလိုက်ပါတယ်။သူတို့ညဟာဆန်ဖရန်စစ္စကိုအောက်ကဥမင်တစ်ခုမှာဒိတ်ကြပြီးရွှေထွက်တဲ့နေရာကိုလူရဲ့အလူအယက်တွားတူးကြစဉ်အတွင်းတိစောက်ခဲ့တဲ့ဒီနေရာရဲ့သမိုင်းကြောင်းနဲ့ကောင်းကောင်းတရှိခံတဲ့လေတစင်းအကြောင်းတို့ကိုသူကပြောပြပါတယ်။သူကသူ့ရဲ့အကြောင်းတွေအများကြီးပြောပြပြီးတော့အက်ဒါလိုင်ကိုလည်းသူမအကြောင်းမေးပါတယ်။သူမပြောချင်တဲ့တစ်ခုတည်းတော့စကားကတော့ကျမစီမှာခွေးတစ်ကောင်ရှိတယ်ဆိုတာပဲဖြစ်ပါတယ်။သူတို့နှစ်ယောက်ပြန်လန်းလျှောက်ကြစဉ်အက်ဒါလိုင်ကသူ့ကိုကျေးဇူးတင်ပြီးတော့မကြခင်သူမပြောင်းရွှေ့တော့မှာပါလို့ပြောပြပါတယ်။သူကသူမကိုဟာတာတစ်ခုပြောမယ်လို့ပြောပြီးသူမရဲ့ရင်တော့သူနဲ့ထပ်တရမယ်လို့စိန်ခေါ်လိုက်ပါတယ်။သူကလည်းအရှိကြီးနဲ့အတော်ဆိုးဟာတာတစ်ခုကိုပြောပြီးမြဲသူမကရဲလိုက်ပြီးတော့နောက်တစ်ကြိမ်ထပ်တွေ့ဖို့ကိုတဘောတူလိုက်ပါတယ်။အက်ဒါလိုင်ကသူမရဲ့အကောင့်မှာ ID အသစ်ကိုတွဲထည့်ထားပြီးအကောင့်ဖွင့်ချိန်ကိုနောက်ကျောင်းပြန်ပြခဲ့ပါတယ်။သူမကပိုက်ဆံတွေရင်းနှီးမြှုပ်နှံခဲ့ပြီးတော့အကျိုးအမြတ်ကောင်းကောင်းထွက်ခဲ့ပါတယ်။သူမရဲ့တိုက်ခန်းမှာခွေးကိုအစာကျွေးပြီးတော့အဲ့ဒီနောက်အဲလင်းနဲ့ကြိုးစီစဉ်ထားတဲ့ဒိတ်အတွက်ထွက်လာခဲ့ပါတယ်။သူတွေကလည်းဂျက်ဂီတာကိုနားထောင်ရင်းနဲ့ရိုမန်တစ်ဆန်ညစာဟော့ဒေါနဲ့ဝိုင်းကိုစားတောက်ကြပါတယ်။အက်ဒါလိုင်ကသူ့ရဲ့အစာရွေးချယ်မှုအတွက်နစ်လို့ဖွယ်အံ့ဩနေခဲ့ပါတယ်။သူဟာသူ့မိသားစုအကြောင်းပြောပြပြီးတော့နက္ခပိတပညာရှင်တယောက်ဖြစ်တဲ့သူ့ရဲ့အဖေအကြောင်းပို့ပြောခဲ့ကသူကသူ့ကိုနာမည်ကြီးစေခဲ့တဲ့တမှုထူးရှားခြင်းတစ်ခုကိုရှာတွေ့ခဲ့တာပဲဖြစ်ပါတယ်။အဲလစ်ကအဲလိုင်းဒါကိုအရင်ကတည်း
တဲကမြင်ဖူးခဲ့တာဖြစ်ပြီးပါတီပွဲမှာတွေ့ဆုံခဲ့တာကအမတ်မထင်မဟုတ်ခဲ့ပါဘူးသူကသူမအပြာရောင်ဝတ်စုံလေးနဲ့စာကြည့်တိုက်အနားမှာထိုင်နေတာကိုမြင်ပြီးကတည်းကသူမအပေါ်မျက်စိကျနေခဲ့တာပဲဖြစ်ပါတယ်သူတို့နှစ်ယောက်ကထူးခြားတဲ့အခိုက်အတန့်လေးကိုအတူကြည်နူးနေကြပေမဲ့အဲဒါလိုင်းကသူ့ရဲ့ခန်းစားချက်တွေအပေါ်အလိုက်တင်နေပြီးဖို့ငင်းခဲ့ပါတယ်သူကသူမဟာသူမအကြောင်းကိုအများကြီးမပြောပြရသေးဘူးလို့တတိပေးနေစေဖြစ်ပေမဲ့သူမကတော့ဒီအတိုင်းထားတာကပိုကောင်းပါလေလို့ပြောပါတယ်သူကမကောင်းဘူးလို့ပြောလိုက်ပြီးနောက်ဆုံးမှာတော့ချစ်စိတ်မွန်စွာနဲ့အနမ်းလေးကိုမျှဝေလိုက်ကြပါတယ်မနေ့လေးနဲ့အခါမှာတော့နှစ်ယောက်အတူအကြကြီးအိတ်ပြန်နောက်သူမရဲ့ပေါ်တူဂီဘာသာစကားစွမ်းရည်နဲ့သူ့ရဲ့ပြဿနာတချို့ကိုကူညီဖြေရှင်းပေးပါတယ်ပြီးတဲ့နောက်မှာဆိုတော့သူမရဲ့အလုပ်ကိုထွက်လာခဲ့ပါတယ်တက်ဆီအပေါ်မှာဆိတ်ဆက်လက်စွပ်တကွင်းနဲ့သူမကိုစောင့်နေခဲ့ဖူးတဲ့အမျိုးသားတယောက်ကိုသူမတတိယတွားမိပါတယ်အဲ့ဒီအချိန်ကသူမကလည်းလန့်သွားခဲ့ပြီးတက်ဆီသမားကိုရှေ့ဆက်မောင်းဖို့ပြောခဲ့ပါတယ်လက်ရှိအချိန်မှာဆိုတော့အက်တာလိုင်းနာရဲ့ခွေးလေးနေမကောင်းဖြစ်နေခဲ့ပါတယ်ဒရိဆန်စီကမ်းမှာဆိုတော့ဆီယာဝန်ကခွေးရဲ့ကြောက်ကတ်တွေပြက်စီးနေပြီဖြစ်ပြီးကန်ဆိုးစွာနဲ့သူ့ကိုလက်လျှော့ရတော့မယ်လို့ပြောလာခဲ့ပါတယ်အက်တာလိုင်းဟာသူမရဲ့ခွေးလေးနဲ့အချိန်ခဏလောက်ကုံဆုံးပြီးနောက်အင်ကိုတယောက်တည်းပြန်လာခဲ့ပါတယ်ရုတ်တရက်သူမဖုန်းတန်မိလာခဲ့ပါတယ်သူမဟာအဲလီရဲ့ဖုန်းခေါ်ဆိုမှုတွေကိုစတင်လစ်လူရှုလာခဲ့ပါတယ်။သူမရဲ့ခွေးလေးရဲ့ဓာတ်ပုံတွေကိုကြည့်ပြီးသူမရဲ့အိမ်ပန်အထဲမှာထည့်လိုက်ပါတယ်။သူမရဲ့ချစ်ရတဲ့လူတိုင်းကနောက်ဆုံးမှဆိုတော့သူမကိုထားသွားကြတာကြောင့်သူမငိုနေခဲ့ပါတယ်။အဲလီကသူမရဲ့တိုက်ခန်းကိုရောက်လာခဲ့ပြီးသူမရဲ့လိပ်စာကိုစာကြည့်တိုက်ကရှာခဲ့တာပဲဖြစ်ပါတယ်။သူမကတော့ဝမ်းနေနေတာတိတာနေပြီးအဲလီကိုတွန်းဖယ်ထားခဲ့ပါတယ်။အဲ့ဒီနောက်သူမသမီးရဲ့တိုက်ခန်းမှာရောက်နေခဲ့ပြီးဖလမ်မီရဲ့ဓာတ်ပုံအဟောင်းတချို့ကိုကြည့်နေခဲ့ပါတယ်။အက်ဒါလိုင်းကအမြဲထွက်ပြေးနေရပြီးတော့လူကောင်းတွေကိုလိန်ညာနေရတာပင်ပန်းနေပြီလို့ဖလမ်မီကိုပြောပြပါတယ်။သူမကအဲလီအကြောင်းပြောပြပြီးတော့သမီးဖြစ်သူရဲ့ဖြောင်းပြမှုနဲ့အက်ဒါလိုင်းစိတ်ပြောင်းသွားခဲ့ပါတယ်။သူမကသူ့ရဲ့အလုပ်ကိုတွားခဲ့ပြီးတော့သူ့လုပ်ဖို့ကင်ဖက်တယောက်ကနေတဆင့်ကားပေါ်ကနေမစင်ပဲကြည့်နိုင်တဲ့ရုပ်ရှင်ရုံဟောင်းတစ်ခုမှဒိတ်ဖို့စီစဉ်ခဲ့ပါတယ်။သူမကသူမဒီမှာကြည့်ခဲ့ဖူးတာကိုကြည့်ခဲ့ဖူးတလို့မျိုးနဲ့သူ့ကိုရှင်းပြနေခဲ့ပါတယ်။သူတို့ကဝိုင်းတောက်ရင်နဲ့အယောင်မမိန်တောက်နေတဲ့မျက်နှာချက်ကိုကြည့်နေကြပါတယ်။သူကသူ့မိဘတွေရဲ့နှစ်40ပြည့်နှစ်ပတ်လည်ပါတီကိုလာခဲ့ဖို့သူမကိုဖိတ်ပါတယ်။သူမကသဘောတူလိုက်ပြီးမြဲသူမကိုကားမောင်းခိုင်းမှလာမှာဖြစ်ပါတယ်။သူ့ရဲ့မိဘတွေစီတွားရလမ်းမှာဆိုတော့အက်ဒါလိုင်းကသူမဘာသာပြောအောင်ဖန်တီးနေခဲ့ပြီးအဲလီကသူချစ်ရတဲ့အသက်အတွက်ကင်ထားနေရပါတယ်။သူတို့ကအဲလီရဲ့ညီမဖြစ်သူကစ်ကီကိုလည်းဝင်ကြိုးလိုက်ပြီးသူမကသူမအကိုနဲ့သူ့ရဲ့ဒိတ်ကိုအရှက်ရစေဖို့စူးစမ်းနေပါတယ်။ဒါပေမဲ့အက်တာလိုင်းဟာသူမကိုအမြန်ပါဇက်ပိတ်သွားအောင်လုပ်လိုက်ပါတယ်။သူတို့ရောက်သွားတဲ့အခါမှာတော့သူတို့ကိုအဲလီရဲ့အမေကက်တီကရွှေရွှေပြပြနဲ့ကြိုးဆိုနှုတ်ဆက်ပါတယ်။ဒါပေမဲ့သူ့ရဲ့အဖေဝီလီယမ်ရောက်လာတဲ့အခါမှာတော့သူကသူမရဲ့နာမည်အရင်အက်တာလိုင်းလို့ခေါ်ခဲ့ပါတယ်။သူမကလည်းတကယ်တော့အကြံဒီပါလို့ပြောရင်းနဲ့သူ့ကိုပြင်ပေးလိုက်ပါတယ်။ဝီလီယမ်ဟာအလွန်ခြောက်ခြားသွားပြီးသူလွန်ခဲ့တဲ့နှစ်90ကအလွန်ရင်းနှီးခဲ့တဲ့လူတစ်ယောက်ကိုတွေးမိသွားတာပါလို့ပြောပါတယ်။အက်တာလိုင်းဟာမျက်ရည်မကျမိအောင်ကြိုးစားထိန်းထားပြီးတော့အက်တာလိုင်းဟာသူမရဲ့အမေပါလို့လိန်ပြောလိုက်ပါတယ်။သူမကအက်တာလိုင်းကိုကွယ်လွန်သွားပြီလို့ပြောလိုက်ပြီးဝီလီယမ်ကလည်းတုံ့လှုပ်သွားခဲ့ပါတယ်။လူတိုင်းအိတ်ဖို့ဝင်သွားကြတဲ့အခါမှာတော့ဝီလီယမ်ကတော့စိတ်မတက်မတာဖြစ်နေစေပဲဖြစ်ပါတယ်။သူဟာဝီစကီတစ်ခွက်ငဲလိုက်ပြီးတော့အက်တာလိုင်းအကြောင်းပြန်လဲအောက်မေ့နေခဲ့ပါတယ်။သူမရဲ့ကားဆက်နှုတ်ဖို့ကူညီပေးခဲ့တာတွေလန်ဒန်ကနေအမေရိကကိုသူနဲ့အတူတွားခဲ့တာတွေနဲ့အဲ့ဒီအချိန်ကသူမစီမှာနာမည်သူ့တစ်ခုရှိခဲ့ပေမဲ့သူမရဲ့နာမည်အရင်ကိုပြောပြခဲ့တာတွေကိုလွမ်းဆွေတတိယနေခဲ့ပါတယ်။မနေ့ခင်းမှာဆိုတော့အက်တာလိုင်းနဲ့အဲလစ်တို့ဘယ်လိုမျိုးဆုံခဲ့ကြတယ်ဆိုတဲ့အကြောင်းသူတို့ပြောနေကြပြီးဝီလီယမ်ကသူမရဲ့အမေအကြောင်းနဲ့သူမဟာဘာတာစကားပေါင်းများစွာကိုဘယ်လိုမျိုးတတ်တဲ့အကြောင်းစကားဆလာခဲ့ပါတယ်။အဲလစ်ကအက်တာလိုင်းကလည်းဘာတာစကားမျိုးစုံပြောတတ်တဲ့သူပဲလို့ဖွင့်ဟပါတယ်။ဝီလီယမ်ကသူမဘယ်လောက်ဉာဏ်ရည်ကောင်းကြောင်းနဲ့ဘယ်လောက်အမှုပညာကိုမျက်နှိုးတဲ့အကြောင်းပြောပြပါတယ်။အတိတ်ကအက်တာလိုင်းအကြောင်းသူပြောနေတဲ့သူ့ရဲ့မျက်နှာကဝင်းလက်တောက်ပနေခဲ့ပါတယ်။ဒါကကက်တီကိုတော့စိတ်မကောင်းဖြစ်သွားစေခဲ့ပြီးသူမကဒုတိယအနေနဲ့ရွေးချယ်ခံရတဲ့ခန်းစားချက်ကိုမုန်းနေခဲ့ပါတယ်။ဝီလီယမ်ဟာသူမကိုချစ်ပါတယ်လို့ပြောပြီးသူမကသူ့အတွက်တဦးထဲတော့တူပါလို့တန်တရားပြောက်စေခဲ့ပါတယ်။အက်တာလိုင်းနာနဲ့အဲလစ်တို့လမ်းလျှောက်ထွက်ကြပြီးတော့အဲလစ်ကသူ့အဖေအတွက်သူမကိုတောင်းပန်ပါတယ်။အဲ့ဒီညနေခင်းမှာကျွန်တော်တို့တွေကသမိုင်းအကြောင်း trivia game ကိုကစားကြဖို့ဆုံးဖြတ်လိုက်ပြီးတော့ဝီလီယမ်က48ဂိမ်းအနိုင်နဲ့ကြောနေခဲ့ပါတယ်။အစကတော့အက်တာလိုင်းဟာအဖေကိုမတိတဲ့ပုံဟန်ဆောင်နေပေမဲ့အဲလစ်သူမကိုမခံချင်အောင်စပြီးနောက်မိခွန်းတွေအားလုံးကိုမှန်ကန်စွာနဲ့ဖြေလိုက်ပါတယ်။အခြေခံအဖြစ်မဖြေဆိုနိုင်တဲ့မိခွန်းတွေကိုသူမဖြေဆိုလိုက်တာကြောင့်တမိသားစုလုံးကတုံးလုံးတွားခဲ့ရပြီးဂိမ်းကိုသူမအနိုင်ရတွားခဲ့ပါတယ်။အက်ဒါလိုင်းကလမ်းလျှောက်ထွက်သွားပြီးတော့ဝီလီယမ်ဟာသူမကိုအလန့်တကြားဖြစ်အောင်လုပ်လိုက်ပါတယ်။သူတို့ရဲ့ကျဲဝေအကြောင်းပြောကြရင်းနဲ့ဝီလီယမ်ကသူမရဲ့အမေကိုလက်ထပ်ခွင့်တောင်းဖို့လုပ်ခဲ့ပေမဲ့သူမကသူ့ကိုလာမတွေ့ခဲ့ဘူးလို့စကားဝိုင်းကိုပြောလိုက်ပါတယ်။တကယ်တော့သူမမညံတွေထိကခုံတန်းရှိမှထိုင်နေခဲ့တဲ့အမျိုးသားပဲဖြစ်ပါတယ်။ဝီလီယမ်ထွက်သွားတဲ့အခါမှာတော့သူမဟာအက်ဒါလိုင်းကလည်းသူ့ကိုရှစ်ခဲ့ပါတယ်လို့ပြောလိုက်ပါတယ်။သူမအိတ်တော်မဲ့အချိန်မှာအဲလေကသူမကိုချစ်မိနေပြီးသူတို့တွေ့ခဲ့ကြရုံတာဖြစ်ပေမဲ့သူမမရှိတဲ့ဘဝကိုသူမတွေးကြည့်နိုင်ဘူးလို့ပြောပြပါတယ်။သူမကတော့သူ့ကိုဘာမှပြန်မပြောခဲ့ပါဘူး။
မနဲ့လင်းတဲ့အခါမှာတော့ကျန်တဲ့မိသားစုဝင်တွေကစွန့်စားခံထွက်နေကြစဉ်အက်ဒလိုင်းကတော့လမ်းလျှောက်ထွက်လာပြီးဝီလီယမ်နဲ့တွေ့ခဲ့ပါတယ်။သူဟာသူမရဲ့ခေါင်းအပေါ်မှာပြာစားပိုးတစ်ကောင်တက်နေတယ်လို့ပြောပြီးတော့ဖယ်ပေးလိုက်ရင်လည်းသူမလက်ပေါ်ကအမာရွတ်တစ်ခုကိုတတိထားမိလိုက်ပါတယ်။အက်ဒလိုင်းကထွက်သွားပြီးဝီလီယမ်ကတော့တစုံတရာကိုမတ်မိနေတယ်လို့မျိုးနဲ့လောက်ခသွားခဲ့ပါတယ်။အသိကသူတို့နှစ်ယောက်တောထဲကိုလမ်းလျှောက်သွားပြီးတော့သူမကဒဏ်ရာရရှိသွားတာကိုမြင်အောင်မိလိုက်ပါတယ်။ပစ္စုပန်ကာလမှာဆိုတော့ဝီလီယမ်ကအခန်းငယ်တစ်ခုထဲဝင်သွားခဲ့ပြီး1966ခုနှစ်ကဘူးတဘူးကိုရှာကသူမရဲ့လက်ကိုအပ်နဲ့ရှုပ်ပြီးခဲ့တာကိုမှတ်မိသွားခဲ့ပါတယ်။အဲ့ဒီနေ့ကသူတို့နှစ်ယောက်ရိုက်ကူးထားတဲ့ဓာတ်ပုံတစ်ပုံကိုသူတွေ့ရှိခဲ့ပါတယ်။ဝီလီယမ်ကလည်းအကြောင်းအရာတိုင်းကိုဆက်ဆက်တွေးလာမိခဲ့ပါတယ်။သူအဲဒါလိုင်းစီကားမောင်းတွားခဲ့ပြီးတော့တူမနဲ့ထိတ်တိုက်ရင်ဆိုင်ခဲ့ပါတယ်။သူကတူမရဲ့လက်ကိုအနာရှုပ်ပေးခဲ့တာသိနေပြီးတော့သူ့ကိုမညာဖို့ပြောပါတယ်။သူမကဘယ်လိုလုံးဝအတက်မကြီးလာရတယ်လဲဆိုတဲ့အမှန်တရားကိုသူသိရှိနေခဲ့တာဖြစ်ပါတယ်။သူမကိုယ်တိုင်ကလည်းတကယ်အမှန်တရားကိုမသိပါဘူး။ဒါပေမဲ့သူမကအဲ့ဒီနေ့ဟာကြောက်နေခဲ့တာကြောင့်ခုံတန်းရှိကိုရောက်မလာခဲ့တာပါလို့ပြောပြပါတယ်။သူကသူမကိုထွက်မပြေးတော့ဖို့တောင်းဆိုခဲ့ပြီးအဲ့လေးကြောင့်သူမရှင်တန်နေထိုင်နိုင်ပါတယ်။ဒါပေမဲ့ဒီလိုဆက်သွားနေမယ်ဆိုတော့ဘယ်တော့မှဘဝတစ်ခုကိုသူမရလာမှာမဟုတ်ဘူးလို့ပြောပါတယ်။သူမကတောထဲကနေထွက်ပြေးပြီးတော့အိမ်ကိုပြန်သွားခဲ့ပါတယ်။အဲ့ဒီနောက်သူမရဲ့ပစ္စည်းတွေကိုထုတ်ပိုးပြီးတော့အဲ့လေးရေရှိုးနေချိန်မှာသူ့အတွက်စားတစောင်းရေးခဲ့ကသူ့ရဲ့ကားတော့ကိုယူပြီးအိမ်ထဲကနေထွက်လာခဲ့ပါတယ်။ဝီလီယမ်ဟာသူမကိုတားဖို့စူးစမ်းပေမဲ့အရာမထင်ခဲ့ပါဘူး။ခဏကြာပြီးနောက်အဲလစ်ကစာကိုတွေ့သွားခဲ့ပါတယ်။သူကဒီအကြောင်းကိုသူ့အဖေနဲ့ဖြေရှင်းပေမဲ့ဝီလီယမ်ကရှင်းပြပေးဖို့ငင်းဆိုခဲ့ပါတယ်။အက်ဒလိုင်းကအဲလစ်ဖုန်းခေါ်တာတွေကိုမကင်ခဲ့ပါဘူး။ဝီလီယမ်ကအဲလစ်ကိုသူ့ရဲ့ကားတော့ပေးလိုက်ပြီးတော့ကန်ကောင်းပါစေလို့ဆုတောင်းပေးပါတယ်။အက်ဒလိုင်းကအမြဲတမ်းထွက်ပြေးပြီးရင်ပြေးနေရတာကိုပင်ပန်းနေခဲ့ပါပြီ။ဒူမဟာကားကိုရက်လိုက်ပြီးတော့သူမရဲ့သမီးကိုဖုန်းခေါ်ကထပ်ပြီးတော့ထွက်မပြေးရှင်တော့ဘူးလို့ပြောပါတယ်။အဲ့ဒီနောက်ကားကိုပြန်လှည့်လိုက်ပြီးကိုကားတစ်စီးသူမကိုဝင်ကျုံခဲ့ပါတယ်။သူကသူမကိုဆင်းကြည့်ဖို့ဆုတ်လာခဲ့ပေမဲ့နောက်ဆုံးတော့လေမောင်းပြေးတော့ဖို့ဆုံးဖြတ်လိုက်ပါတယ်။အက်ဒါလိုင်းဟာမြေပြင်အပေါ်မှာတတိမိလဲနေခဲ့ပါတယ်။ထူးထူးဆန်းဆန်းဆိုနိုမာမြို့မှာနှစ်ပေါင်း88နှစ်အတွင်းပထမဆုံးအကြိမ်နင်းကြလာခဲ့ပါတယ်။အဲလစ်ကမောင်းလာပြီးတော့သူ့ရဲ့ကားမြောင်းတစ်ခုတည်းစောက်ထိုးမှုမြော်ဖြစ်နေတာကိုတွေ့ခဲ့ရပါတယ်။သူဟာအက်ဒါလိုင်းကိုလည်းတွေ့သွားပြီးတော့သူမရဲ့နှလုံးကရက်နေပြီဖြစ်ကသူကအသက်ပြန်လေလာအောင်လှုပ်ပြီးဖို့ကြိုးစားပါတယ်။အသက်109နှစ်အရွယ်မှာအက်ဒါလိုင်းကွယ်လွန်သွားခဲ့ပါပြီ။ဆေးဖက်အကူတွေကအက်ဒါလိုင်းရဲ့ရင်ဘတ်အပေါ်နှလုံးလျှော့ရိုက်ပေးလိုက်ပြီးလက်စစ်950ပို့အားမှာထားထားပါတယ်။သူမဟာအသက်တစ်ချက်ရှူလိုက်ပြီးတော့ဆေးရုံကအမြန်ပို့ပေးခဲ့ပါတယ်။ဆရာဝန်ကသူမကြီးကြီးမားဒဏ်ရာရထားတာမျိုးမရှိဘဲနဲ့အရန်ကန်ကောင်းပါတယ်လို့ပြောပါတယ်။အဲလစ်ကသူမစီကိုလာကြည့်ခဲ့ပါတယ်။အဲလစ်ကသူ့ရဲ့ခံစားချက်ကိုဖွင့်ရခဲ့တာကြောင့်သူမထွက်ပြေးသွားတာလို့ထင်နေခဲ့ပါတယ်။ဒါပေမဲ့သူမကသူ့ကိုပါစပ်ပိတ်ထားဖို့ပြောပြီးတော့နန်းလိုက်ကသူမကလည်းသူ့ကိုချစ်ပါတယ်လို့ပြောလိုက်ပါတယ်။သူမကသူမရဲ့နာမည်အရင်းနဲ့အသက်ကိုထုတ်ပြောခဲ့ပြီးဖလမ်မင်သူမကိုလာကြည့်တဲ့အခါမှာဖလမ်မင်ကအက်ဒလိုင်းရဲ့သမီးဖြစ်တယ်ဆိုတာကိုအဲလစ်သိနေတယ်လို့ပြောပါတယ်။တနည်းနည်းနဲ့သူကမဖြုံခဲ့ပါဘူး။တနစ်ကြာပြီးနောက်အက်ဒလိုင်းစီမှာခွေးပေါက်အတစ်လေးတစ်ကောင်ရှိနေခဲ့ပါပြီ။အဲလစ်နဲ့အက်ဒလိုင်းတို့ဟာနှစ်သက်ကူအကျိုးပါတီကိုတွားကြပါတယ်။အက်ဒလိုင်းမှန်ကြည့်တဲ့အခါမှာတော့စပင်ဖြူနေတာကိုသူမတတိထားမိလိုက်ပြီးသူမပြန်ပြီးတော့အသက်ကြီးနေပြီဆိုတာကိုတဘောပေါက်သွားခဲ့ပါတယ်။အက်ဒလိုင်းတယောက်မယုံနိုင်လောက်အောင်ပျော်ရွှင်သွားခဲ့ရပါတယ်။စကားကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါ යි ခင်ဗျာ။